ဂျိုဘာလီဘိုလီဝဲမှာရိုမာတင်ရင်းနေပြီးနောက်ကွင်းတန်လူကြီးအန်တိုနီဒေလာကိုရိုင်းစိုင်းစွာပြောခဲ့တဲ့နီးပြမော်ဒယ်ကို UFA က၄ဘွဲ့ပဲပြည်တန်ချမှတ်ခဲ့ပါတယ်ရိုမာတင်ကစီဗီလာတင်ကိုပန်နယ်တီအဆုံးပြည့်နဲ့ရေးနေခဲ့တဲ့ဒီပွဲပြီးပို့စကတ်အရီနာရှိကားပါကင်မှာမော်ရင်ဟိုဟာဒိုင်လိုဂျီအန်တိုနီဒေလာကိုဒေါသတကြီးနဲ့ထိတ်တိုက်တွေ့ခဲ့တာပါအဲဒီမှာမော်ရင်ဟိုဟာအန်တိုနီဒေလာကိုဆဲဆိုပြီးအချက်မရှိတဲ့သူလိုတစိုက်ကတ်ခဲ့တာဖြစ်ပါတယ်အင်္ဂလန်ဒိုင်လိုဂျီဟာအင်ပြန်ဖို့အတွက်လေစိတ်သွားတဲ့အချိန်မှာလဲရိုမာပြိသက်တွေကသူနဲ့သူ့မိသားစုကိုဝိုင်းဝန်းတိုက်ခိုက်ကြတဲ့အတွက်ရဲရစီတွေကစောင့်ကြပ်ပေးခဲ့တာပါမော်ရီဟိုဟာ UFA ရဲ့ပွဲပြည့်တဲ့ချမှတ်ခြင်းခံရလို့လာမယ့်ရသည်ယူပါလီအုပ်စုဆင့်ပွဲစဉ်၄ပွဲကိုကင်တွယ်ခွင့်ရမှာမဟုတ်ပါဘူးအခုချမှတ်ခဲ့တဲ့ပြည့်တဲ့ဟာကွင်းပေးစီမှာကြီးကျယ်တာကိုပိတ်ပင်ထားလားဒါမှမဟုတ်အာဇာကွင်းတွင်ဝင်ရောက်ခွင့်ပိတ်ပင်ထားလားဆိုတာတော့ရှင်းရှင်းလင်းလင်းမသိရသေးပါဘူးအန်တိုနီဒေလာဟာပြီးခဲ့တဲ့ယူပါလီဘောလုံးပွဲမှာအဝါကဆက်သုံးကပ်ပြသခဲ့ပြီးဒီထဲမှာရိုမာကစားသမား9ဦးထိပြသခံခဲ့ရကဘောလုံးပွဲအတွက်စံချိန်တင်ဖြစ်ခဲ့ပါတယ်မော်ရီဟိုဟာအန်တိုနီဒေလာရဲ့ပွဲချိန်အတွင်းကင်တွယ်မှုတွေကိုစိတ်ပြက်ခဲ့တာကြောင့်ပွဲပြီးသတင်းစာရှင်းလင်းပွဲမှာဝေဖန်ခဲ့သလိုပွဲပြီးကားပါကင်မှာလည်းထိတ်တိုက်တွေ့ဆုံခဲ့တာပါမော်ရီဟိုဟာအီတလီဘာသာစကားနဲ့ထပ်မပြောခင်အင်လန်ဒိုင်လူကြီးကိုအချက်မရှိတဲ့သူလိုနှစ်ချိန်တိုင်းတိုင်းအော်ဟစ်ပြောခဲ့တာဖြစ်ပါတယ်ဘရစ်တန်ရှိ professional ဒိုင်လူကြီးများအဖွဲ့ချုပ် PGMOL ကကွင်းလန်ဒိုင်လူကြီးပေါ်လေးစိတ်မှဆက်ဆံပုံတွေကိုတရားမျှတမှုရှိသလိုရွှေရှာဝယ်ဖိအပ်ပြီးဖော်ပြခဲ့ပါတယ် UFA ကလည်းဒီလိုရက်တွေကိုပြင်းထန်စွာရှုတ်ချခဲ့ပြီးဒီလိုပြုမှုတွေဟာလက်ခံနိုင်စရာမရှိဘူးလို့ပြောခဲ့တာပါအဲ့ဒါကြောင့်ရိုမာတင်ဟာလာမယ့်ရသည်ယူပါလီအုပ်စုပွဲတစ်ပွဲမှာအဝေးဝင်းတွားရောက်အားပေးမဲ့ပရိသတ်တွေကိုလက်မဲ့ရောင်းချခြင်းမပြုဖို့ပြိပင်ခံထားရပြီးဒန်ချင်းကိုယူ9000လက်ချမှတ်ခံခဲ့ရတာဖြစ်ပါတယ်